မိုးပြဲတိုက်ပွဲအတွင်းကြာဆုံးခဲ့ရတဲ့ဒီမော့ဆို PDF တပ်ဖွဲ့ဝင်တဦးရဲ့ဇာပနာခန်းတာရှန်ကယားနေဆက်မိုးပြဲမြို့ဝီတဲကူးမြောက်ရွာမှာအာနာသိန်းစစ်တပ်နဲ့ဒေသခံပြည်သူကာကွယ်တပ်ဖွဲ့များကြား2022ခုနှစ်ဖေဖော်ဝါရီလ18ရက်နေ့ကဖြစ်ပွားခဲ့တဲ့တိုက်ပွဲမှာကြာဆုံးခဲ့ရတဲ့ပြည်သူကာကွယ်တပ်ဒီမော့ဆို PDF တပ်ဖွဲ့ဝင်ရဲဘော်မောင်စောမှုတေးရဲ့ဇာပနာကိုဖေဖော်ဝါရီလ19ရက်နေ့နေ့လည်တနာရီကပြုလုပ်ခဲ့ပါတယ်။ရှင်တိုက်ပွဲမှာစစ်ကောင်စီတပ်ရဲ့တိုက်လေရင်နဲ့တန်ချက်ကအမြောက်ကားရဲ့ပြစ်ခတ်မှုတွေကြောင့်အမျိုးသားညီညွတ်ရေးအစိုးရ NUG လက်အောက်မှာရှိရဲအလဲပိုင်းနဲ့စစ်ဌာနချုပ်1139နဲ့တက်ရင်ပြည်သူ့ကာကွယ်ရေးတပ်ဒီမော့ဆို DMOPDF တပ်ဖွဲ့ဝင်ရဲဘော်မောင်စောမှုဒီအသက်18နှစ်ဟာတိုင်းပြည်အတွက်အသက်ပေးကာကွယ်သွားခဲ့ရပါတယ်မိမိတို့ DMOPD ရဲ့အဖွဲ့အနေနဲ့ရဲဘော်ရဲ့ကြံရစ်တဲ့မိသားစုဝင်များနဲ့အထက်တူဝန်ထမ်းကြီးကွယ်ရပြီး Federal Democracy သူရဲကောင်းရဲဘော်မောင်စောမှုဒီကိုအလေးအနီပြုကြောင်း DMOPD ကထုတ်ပြန်ထားခဲ့ပါတယ်ဖက်ဆစ်ဆီအာဏာရှင်စနစ်ကိုတုံးလန်တိုက်ခိုက်ရင်မြင့်မြတ်စွာအသက်ပေးကြဆုံးခဲ့ရတဲ့ DMOPDF မှာရဲဘော်မောင်စောမှုဒီအသက်18နှစ်အားကျွန်တော်တို့စပို့ PDF ရဲ့မြန်မာမှာလည်းအလေးအနီပြုမှတ်တမ်းတင်လိုက်ရပါတယ်ရဲဘော်ရဲ့စွန့်လွတ်နှင်နာခံပေးဆက်ခဲ့ရမှုတွေအတွက်ကျွန်တော်တို့အားလုံးနဲ့အတူဒီညွေဦးတော်လိုင်းရဲ့တမိုင်းကဘယ်တော့မှမေ့သွားမည်မဟုတ်ပါရဲဘော်အဖဖရားရဲ့ရင်ဝင်တော်မှာအေးချမ်းစွာအနာရှုနေပါမြန်မာနိုင်ငံရဲ့မှာဖက်ဒရယ်ဒီမိုကရေစီနိုင်ငံပေါ်ထွန်းလာရတဲ့အတွက်အဖိနှိတ်ခံပြည်သူနဲ့အတူတရားရဲဘက်ကနေလက်နက်ကိုင်တပ်ဖွဲ့ဝင်တွေကြားတယ်ပြည်သူ့ကာကွယ်ရေးဘော်များအတွက်ထောက်ပံ့ပြည်သူများအနေနဲ့ရရနေရာကနေအမြဲမပြတ်ပါဝင်ကလစ်နေကြဖို့ကိုလည်းစပုတ် PDF ရဲ့မြန်မာကတိုက်တွန်းလိုက်ရပါတယ်အရေးတော်ပုံအောင်ရမည်